ိုင်ငံပေါင်း72နိုင်ငံကမြို့ပေါင်း154မြို့ကိုအပတ်စဉ်အခောက်အယှက်3600ကျော်ပြန့်တန်းနေတယ်။အမရိလီကျောင်းလိုင်းဟာ2016ခုနှစ်ဩဂုတ်လ3ရက်နေ့မှာမြန်မာနိုင်ငံကိုစတင်ပြန့်တန်းခဲ့ပါတယ်။2016ခုနှစ် Skycrew World Airlines စုကိုရရှိပိုင်ဆိုင်ခဲ့တဲ့အမရိလီကျောင်းလိုင်းဟာ1985ခုနှစ်မှာဒူဘိုင်းတော်ဝင်မိသားစုရဲ့ထောက်ပံ့မှုနဲ့အတူစတင်တည်ထောင်ခဲ့ပြီးအောက်တိုဘာလ25ရက်နေ့မှာတော့ပထမဆုံးပြန့်တန်းမှုခီးစဉ်ဖြစ်ဒူဘိုင်းကနေပါကစ္စတန်နိုင်ငံကရာချီမြို့ကိုပြန့်တန်းခဲ့ပါတယ်။32နှစ်အကြာမှာတော့အမရိလီကျောင်းလိုင်းဟာလီကျောင်းလိုင်းနယ်ပယ်မှာတက်တောင့်တက်တာသွားလာနိုင်မှုနဲ့ခီးစဉ်တစ်ချောင်းဈေးကန်အနားယူနိုင်မှုစတာတွေမှာနွယ်နွယ်ကျော်ကြားတဲ့ကမ္ဘာအကောင်းဆုံးလီကျောင်းလိုင်းတစ်ခုဖြစ်လာခဲ့ပါတယ်။ဒီလို32နှစ်အတွင်းကမ္ဘာအကောင်းဆုံးလီကျောင်းလိုင်းတစ်ခုဖြစ်လာတဲ့အကြောင်းနဲ့ပတ်သက်ပြီးမစ္စတာဆာရက်ကတော့ So since the beginning of Emirates, our strategy and focus was all about our customer.ဒီလို32နှစ်အတွင်းမှာအမရိတ်လေကြောင်းလိုင်းဟာလေယာဉ်နှင်းဖြိုပြီးရေးနဲ့ဝန်ဆောင်မှုတွေကြောင့်စီးနင်းသူတွေတိုက်နှက်သက်ခဲ့ပြီးဒူဘိုင်းမြို့ရဲ့ဖွံ့ဖြိုးတိုးတက်မှုတွေနဲ့အတူကမ္ဘာအကြီးဆုံးနဲ့အကျိုးမြတ်အများဆုံးလေကြောင်းလိုင်းဖြစ်လာပါတယ်။ဆက်လက်ပြီးလေကြောင်းလိုင်းတွေ့တွေ့တိုးချဲ့မှုနဲ့ရန်ကုန်ဒူဘိုင်းတိုက်ရိုက်ခီးစဉ်ပြန်သတ်မှုပေါ်အခုလိုပဲပြောပြသွားခဲ့ပါတယ်။ So this year we announced already our new route to Zagreb and Croatia.လမ်းကြောင်းအသစ်အနေနဲ့ကတော့2012ခုနှစ်ဇွန်လ1ရက်နေ့မှာဒူဘိုင်းကနေခရိုအေးရှားနိုင်ငံရဲ့မြို့တော်ဖြစ်တဲ့ဇာဂရက်နဲ့မတ်လ12ရက်နေ့မှာဒူဘိုင်းကနေဂရိနိုင်ငံနီဝက်လီဘာတီကိုနေ့စဉ်ပြန်တန်းဖို့စီစဉ်ထားပါတယ်။ရန်ကုန်ဒူဘိုင်းခီးစဉ်အခြေအနေကတော့မျှော်မှန်းထားသလိုပဲကျေနပ်စရာကောင်းပါတယ်။ကမ္ဘာအကြီးဆုံးလေကြောင်းလိုင်းတစ်ခုဖြစ်တဲ့အမရိတ်လေကြောင်းလိုင်းဟာကမ္ဘာအရရက်ကလူကြိုက်များတဲ့အားကစားပွဲတွေမှာလည်းစပွန်ဆာအနေနဲ့ထောက်ပံ့ပေးနေပါတယ်။